ဇွန်လ6ရက်နေ့ကမြမခေဂျာနယ်တိုက်ကိုပဇွန်တောင်မြို့နယ်အုပ်ချုပ်ရေးမှုအဖွဲ့နဲ့မြန်မာနိုင်ငံရဲတပ်ဖွဲ့တို့ကဝင်ရောက်စစ်ဆေးမှုတွေပြုလုပ်ခဲ့ပါတယ်။ဦးကျော်စရာဝင်းပြောပြထားပါတယ်ခင်ဗျာ။ဇွန်လ6ရက်နေ့ည7နာရီလောက်ကရန်ကုန်တိုင်းပဇွန်တောင်မြို့နယ်မှာရှိတဲ့မြမခေဂျာနယ်တိုက်ကိုမြို့နယ်အုပ်ချုပ်ရေးမှုပဇွန်တောင်မြို့နယ်မြို့မှာရဲစခန်းစခန်းမှုနဲ့အမှတ်9ရပ်ကွက်အုပ်ချုပ်ရေးမှုတို့အဖွဲ့ကအေဇင်းစစ်ဆေးမယ်လို့ပြောပြီးဂျာနယ်တိုက်ရဲ့အထက်30စလုံးကိုရှောင်းကင်ဝင်ရောက်စစ်ဆေးခဲ့တာပါ။7 July ပေါ့မနေ့ကဆို6ရက်နေ့ပါเนาะအဲ့တော့အဒီမ်တိုင်းငယ်မှာចောင်းသားတွေကတက္ကသចောင်းသားတွေကဒီတိုက်ကဖွဲ့စည်းပုံညာဒီကစာအုပ်တိုက်လည်းဖြစ်တယ်စာအုပ်တိုက်ကအောက်ထပ်နှစ်လောက်ဟိုဂျာနယ်တိုက်ကတော့တိကျသက်သက်တတိယတန်းမှာပေါ့အဒီဟိုចောင်းသားရဲဘော်တွေចောင်းသားကောင်းဆောင်တွေအရင်တော့ဝင်ထွက်သွားလာလေးရှိတယ်အဲ့တော့အဲ့ဒီចောင်းသား student leader တွေရှိမလားလို့လာဖမ်းတာဆိုတော့သဘောအဲ့ဒီသဘောလည်းသူတို့ပြောပါတယ်ចောင်းသားရှိလားဆိုတာပြောပါတယ်เนาะအဲ့ဒီလိုဝင်ရောက်စစ်ဆေးတော့ကြုံတွေ့ခဲ့ရတဲ့အခြေအနေကိုမြမခေဂျာနယ်ဝန်ထမ်းတို့ကအခုလိုပြောပြပါတယ်။7နာရီ15 20လောက်ပါတော့တော့တော့ပါတော့တရင်ရုံးကမ်းပါ။အေဇင့်စစ်မယ်ဆိုပြီးတော့ရပ်ကုတ်ချေမှုနဲ့စခန်းမှုတွေရဲတဲ့နေရာဝင်ရောက်ပြီးတော့အေဇင့်စစ်ပါတယ်။အေဇင့်စစ်တဲ့အခါမှာလည်းကျွန်တော်တို့ဘက်ကနေပြီးတော့ဘာမှပြောချင်မရှိဘဲနဲ့အားလုံးလက်ပြုတ်ပြီးကျွန်တော်ဆောင်ပေးပါတယ်။ဟိုအိတ်နေတဲ့ကလေးတွေရှိတယ်။အဲကျွန်တော်တို့ရုံးမှာအိတ်နေကလေးရှိရအိတ်နေကလေးတွေကိုလည်းကျွန်တော်တို့ဓာတ်ပုံမှန်တိုင်းယူသွားတယ်။အားလုံးကိုလည်းနံပါတ်မှတ်ယူသွားတယ်။အဲနံပါတ်မှတ်ယူသွားတယ်။တဘောလည်းအကုန်ယူသွားတယ်ပြီးတော့မဆက်လုပ်လို့တည်းဆိုရင်ကျွန်တော်ဒီနှက်ခွေးမိကိုအကြောင်းလေးနော်နှက်ခွေးအခန်းနေနောက်ဒီချိုးခန်းနေအင်တာတွေရောဒီကျွန်တော်ရုံခန်းနေပါအကုန်လုံးပတ်တိုင်းတင်တဘောလည်းသွားတယ်ဒါညာဒါပေမဲ့ဒီမနေ့ကြတော့သူတို့ကဘာပြောလဲဆိုကျွန်တော်တို့ဒီကရုံဝင်ရတဲ့အားလုံးခံဝင်ထိုးရမယ်တန်းစီပေးရမယ်ဆိုတာကိုပြောတယ်အဲ့ဒါတော့ကျွန်တော်လုံးဝလက်မခံနိုင်ပါဘူးမြမခေဂျာနယ်တိုက်ကိုအခုလိုဝင်ရောက်စစ်ဆေးခဲ့တာဟာမြို့ပြအုပ်ဥပဒေအရစစ်ဆေးခြင်းတာဖြစ်တယ်လို့ပဇွန်တော်မြို့မှာရဲစခန်းကတာဝန်ရှိသူကဆိုပါတယ်အဲ့ဒီပြည်တွင်နဲ့အစ်စင်ရေးမတိုင်ရင်တော့တရားရုံးမှာဓာတ်ပုံဆောင်ရတာဖြစ်တာပေါ့နော်။ဒါကတော့အလို့သဘောရအောင်ဒီလိုအနေထားဖြစ်ပြရတာပေါ့။မြမခေချန်နယ်တိုက်ကိုအဲစင်းလာရောက်စစ်ဆေးတာကိုသူတို့အနေနဲ့လက်ခံနိုင်ပေမဲ့ဇူလိုင်9ရက်နေ့မနေ့ပိုင်းကမိမိတို့ဂျာနယ်တိုက်ဝန်ထမ်းအလုံးကိုတယောက်ချင်းစီစစ်ဆေးတာခံဝုံထိုးခိုင်းတာတွေကိုလက်မခံနိုင်တဲ့အတွက်မြန်မာနိုင်ငံဂျာနယ်လစ်ကွန်ရက်စီကိုလည်းဆက်လက်တိုင်ကြားသွားမှာဖြစ်တယ်လို့သိရပါတယ်။ကျွန်တော်ကြော